တီနာတနာရဲ့ခင်မွန်းဖြစ်သူကသူမကိုကြောက်ကတလုံးစားထိုးပေးမယ်လို့တီနာတနာကထုတ်ဖို့ပြောဆိုလိုက်ပါတယ်အသက်80နှစ်အရွယ်အဆိုးတော်ဟာကြောက်ကရောဂါခံစားနေကြရပြီ2016မှာသူမရဲ့ကြောက်ကတွေဟာ20ရာခိုင်နှုန်းနဲ့မြန်မြန်ဆန်ဆန်ထိုးစင်းသွားနေကြတာပါသူမရဲ့ခင်မွန်းဖြစ်သူအောင်ဘက်ကသူ့ရဲ့ကြောက်ကတလုံးကိုပေးကျင်တယ်လို့ပြောခဲ့လို့သူမဟာအံ့ဩခဲ့ရတယ်လို့ဆိုပါတယ်တနာကသူ့ရ
ာမန်ကီရာသမဘတ်နဲ့2013မှာလက်ထပ်ခဲ့ပါတယ်။တီနာတန်နာက My Love Story ကနေထုတ်နှုတ်ထားတာကိုစနေနေ့မှာလွှင့်မယ်လို့ထုတ်လုပ်မဲ့ပင်ကွန်ကဆိုပါတယ်။အဲ့ဒီစာအုပ်မှာတန်နာဟာအင်္ဂါတွေကိုလှူဖို့လူတွေကိုအားပေးခဲ့ပါတယ်။